ကမ္ဘာထားတဲ့ရပ်ပေါင်း60အတွင်းမှာပါတီမတ်ပုံမတင်လို့ဆိုပြီးနိုင်ငံရေးပါတီ၄၀ကိုပါတီဖြတ်သိမ်းကြောင်းစစ်ကောင်စီလောက်ခံပြောင်းသူရွေးကောက်ပွဲကော်မရှင်ကမတ်လ၂၈ရက်နေ့ညပိုင်းကကျင်းပလိုက်ပါတယ်ဖြတ်သိမ်းခံရတဲ့ပါတီတွေရဲ့2020ရွေးကောက်ပွဲမှာအပြတ်အသတ်နိုင်ရခဲ့ပေမဲ့စစ်တပ်ကအာဏာသိမ်းခြင်းကိုခံလိုက်ရတဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီလက်အပါအဝင်ဖြစ်ပါတယ်ဖြတ်သိမ်းခံရတဲ့ပါတီတွေရဲ့ပိုင်ဆိုင်မှုတွေဟာလည်းတင်းစီခံရမဲ့အခြေအနေတွေနဲ့ရင်ဆိုင်နေရပါတယ် စစ်တပ်ကပါတီဖြတ်သိမ်းလိုက်တဲ့အပေါ်အန်ရီရဲ့သဘောထားကပြောလိုက်ပါတယ်အန်ရီပါတီအနေနဲ့ကဘယ်လိုအခြေအနေမျိုးရောက်မှရွေးကောက်ပွဲလမ်းကြောင်းကိုပြန်သွားမှာပါလဲဒီအခြေအနေတွေနဲ့ပတ်သက်ပြီးရွေးကောက်ပွဲနဲ့ကျင်းဆက်နိုင်ရခဲ့တဲ့ညွန့်နယ်ပါတီလုံးမှုဆောင်အဖွဲ့ဒုက္ခထလည်းဖြစ်အန်ရီပါတီရဲ့တရုတ်နိုင်ငံဆိုင်ရာဆက်ဆံရေးတာဝန်ကလည်းဖြစ်တဲ့ဥပပူဦးကိုမြန်မာန
machine ကနေ ပြီး တော့ ဒီ map ပုံ ပြန် မတင် တဲ့ party တွေ ဖြတ် သိမ်း ကြောင်း ကျင် ညာ တယ် party 40 ပါ တယ် အဲ့ ဒီ ထဲ မှာ ဟို NRI လဲ အပါ ဝင် ပေါ့ လေ ဆို ဒီ ပုံ မှာ ဘာ များ တုံ ပြန် ညင် လဲ ခင်ဗျာ ကျို ပြီး တော့ ပြော ပြီး တာ ကျွန်တော် သဘော ထား အောင် ပြတ် တာ နော် သဘော က အများ ဆရာ ရေ ကျွန်တော် February KNY အ 2022 ခုနှစ် အနာ သိမ်း မှု မှာ တရား မှု မှု ကြောင် စက္က စ ဖွဲ့စည်း ပြီး တော့ နောက် ပိုင်း သူ တို့ လုပ် ခဲ့ တာ မှာ မြောက် လဲ သူ တို့ က ဟို အိမ် မှာ မ ပြု ဒီစီပွဲလာလို့ပြန်ပြီးပွဲလာလို့နောက်ပြီးတော့ဒီနိုင်ငံရေးပါတီမှတ်ပုံတွေရဲ့ဥပဒေကိုပြန်ပြင်ဆင်ပြတန်းတာပဲပါလို့ဆိုတော့အဲ့လိုဒီမှာဒီမှာမပြူထားတဲ့ဒွဲကျွန်တော်တို့ကဒီစက္ကစရဲ့ရှိရဲ့လက်ရှိလုပ်ရပုံမှာအအောင်စရာတော့မရှိပါဘူးငါတို့ရဲ့အတွက်အနေဒီအဆူဖြစ်ပေါ့နော်အနေဒီပေါ့နော်ဆိုချေမုန်းနေတာလीဆိုစီးရေးပြည်ကွယ်နဲ့ချေမုန်းတာမဟုတ်ချေပြီးတခါလဲဟိုမြန်မာပ
စစ်ကောင်စီလက်အောက်မှာဒီပါတီမပ်ပုံပြန်မတင်တဲ့နိုင်ငံရေးပါတီတွေနဲ့ပတ်သက်လို့ရောဟို NLD အနေနဲ့ဟိုဗာများပြောချင်တာရှိလဲပေါ့နော်ဥပမာအဖြစ်ကျွန်တော်တို့ဒီပါတီတက်တန်တစ်ချောက်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒီ SND လို့ပါတီပေါ့ဆရာရဲ့ဟိုဒီနိုင်ငံရေးတက်တီအဖြစ်ရောနိုင်ငံရေးဂုဏ်သိက္ခာအဖြစ်ရောကြီးမားတဲ့ဒီပါတီကဒီတစ်ခေါက်မှာလည်းဒီဖိနှိပ်ခံလူရန်သာလူရုဘက်ကနေပြီးတော့ဆက်လက်ရည်တည်အောင်တွေးရတယ်လေဆိုတော့ဒီလို SND အပါအဝင်ဒီမပ်ပုံပြန်မတင်တဲ့ဟိုပါတီတွေရောဗာများဟိုပြောချင်တာရှိလဲခင်ဗျာသူတို့လည်းကျွန်တော်တို့လူပဲလေဒါလူလူနဲ့ဟိုတသားရဲ့ပေါ့နော်လူလူနဲ့ရက်ကြီးရဲ့ဆိုတဲ့သဘောပါပဲနော်ဒီနေရာမှာ SND ပါတီပါပဲပေါ့နော် EAD ပါတီပါတယ်နောက်ခြားပါတီတွေပါတယ်လူပေါ့ဒီဒီမိုကရက်တစ်ပါတီပါတယ်ဗျာနော်ဟုတ်လားဆိုတော့ကျွန်တော်တို့တော့တိတ်မအံ့ဘူးဘာလို့ဆိုတော့ဒီကနိုင်ငံရေးကဒီကခိုင်မာတဲ့ဟိုလူတွေနဲ့ဖွဲ့စည်းထားတဲ့ပါတီတွေကအဲ့တော့ငါအရမ်းယုံကြည်စိတ်ချရတယ်ပြည်သူလူထုအတွက်ဆိုရင်အင်တာယုံကြည်စိတ်ချရတဲ့ပါတီလို့ပဲကျွန်တော်ပြောချင်ပါတယ်ကတော့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့တစ်ဆက်တည်းမှာပဲထပ်မေးချင်တာကတော့ဒီမတ်ပုံပြန်တင်တဲ့ပါတီတွေပေါ့ဆရာရဲ့ဟိုဥပမာအဖြစ်တော့ဒီကြက်ခိုင်ရေးလိုမျိုးเนาะဒီစစ်တပ်နောက်မီဆွဲပါတီတွေကတော့ဒါပြောမနေတော့ဘူးပေါ့เนาะဒါပေမဲ့ဒီဥကုကိုကြီးတို့လို့เนาะပါတီတွေသူ့ရဲ့လုံဖို့ကင်ဘက်ကိုစစ်တပ်ကဒါမတရားချိုးပေးကွက်မြတ်တက်ခဲ့တယ်ကောကိုဂျင်မီတို့နော်ဒီလိုပါတီတွေမတ်ပုံပြန်တင်တာကိုလူလူကဒါသူ့လုပ်ဖို့ကင်ဘက်နိုင်ငံရေးလုပ်ဖို့ကင်ဘက်ဟောင်းတွေကလည်းဒေါသထွက်ကြတယ်ဝေဖန်ကြတယ်ဆိုတော့တိုင်းရင်းသားပါတီတွေမှဆိုလို့ရှိရင်လည်းဒီဇိုမီကွန်ဂရက်လိုပါတီတွေဒါတွေမတ်ပုံပြန်တင်တဲ့ပုံစိတ်မကောင်းဖြစ်ကြတယ်ဝေဖန်ကြတယ်ဆိုတော့ဒီလိုပါတီတွေနဲ့ပတ်သက်လို့ရော NLD ရဲ့သဘောထားဘယ်လိုများရှိလဲခင်ဗျဟို NLD ရဲ့သဘောထားဆိုပြီးအဲ့ဒီပါတီတွေပုံမှာရှင်းလင်းရှင်းရှင်းလင်းလင်းဟိုမှတ်သားရေးသားထားတာတော့မရှိပါဘူးကျွန်တော်ဦးကျော်ရဲ့အမြင်ကိုပြောရမယ်ဆိုလို့ရှိရင်တော့ပေါ့နော်ဒီချိန်မှာတော့ဒီပြည်သူလူထုကိုကျွန်တော်နှိမ့်ကုတ်ပြီးတော့နိုင်ချင်းတဲ့နော်စစ်ကောင်စီလိုမျိုးနဲ့တွဲပြီးလုပ်ရမယ်ဆိုတဲ့အလုပ်ကြီးကိုနိုင်ငံရေးပါတီနဲ့မလုပ်သင့်ဘူးလို့ပဲကျွန်တော်အနေနဲ့ကြံပေးချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်နောက်တစ်ခုကတော့ဒီစစ်ကောင်စီလုံးမဲ့ရွေးကောက်ပွဲပေါ့နော်စစ်ကောင်စီလုံးမဲ့ရွေးကောက်ပွဲဆိုတာဒီသူကတော့မင်းအောင်လှိုင်ကတော့ဒါအကြမ်းလက်မရှိလုပ်မယ်ဆိုတဲ့ဟာကိုတွင်တွင်ပြောတယ်ဒါပေမဲ့
သူတို့ပြီးခဲ့တဲ့နေ့29ရက်နေ့စေပြခမ်းတာပေါ့နော်တော်လိုင်းနေ့မှာမိငုံမှာသူပြောတာတော့ဒါဟိုသူ့ရဲ့မိငုံကောက်ချက်ချမယ်ဆိုလို့ရှိရင်တော့ရွေးကောက်ပွဲကဒီနှစ်ထဲမှာဖြစ်လာနိုင်တဲ့အကြောင်းတော့မရှိဘူးသို့ပေမဲ့လည်းသူ့ရဲ့ဒီစစ်ကောင်စီရဲ့ထွက်ပေါက်ခါလဲဒီရွေးကောက်ပွဲကိစ္စတစ်ခုပါတဲ့ခါကျတော့တကယ်လို့များဒီစစ်ကောင်စီကရွေးကောက်ပွဲလုပ်တဲ့ခါကျရင်ဒီလိုမျိုးဒီ NLD လို SNLD လို့ဒါလူလူထောက်ခံမှုအားကောင်းတဲ့ဂုဏ်သိက္ခာကြီးမားတဲ့ပါတီတွေမပါတဲ့ဒီစစ်ကောင်စီလုံးမဲ့ရွေးကောက်ပွဲအခင်းကျင်းအောင်ဘယ်လိုဖြစ်လာနိုင်လဲခင်ဗျရွေးကောက်ပွဲကနိုင်ငံရေးအရဗန်းပြထားတဲ့အဲခပ်ပေါက်အတူတောင်ခုပဲဗျာဟုတ်လားဒါကနိုင်ငံရေးအရဟိုဟိုဘလူးကောင်လဲဟိုအယောင်ပြထားတဲ့အခပ်ပေါက်တစ်ခုအနေနဲ့ပဲကျွန်တော်အနေနဲ့သုံးသပ်တယ်ဗျာနော်စစ်ကောင်စီဥက္ကဋ္ဌဟာပြပြတတသူကဆုံးဖြတ်ချက်ချပြီးသားဒီမိုကရေစီအင်အားစုရဲ့အားလုံးကိုချေမှုန်းပြီးတော့သူကတပါးပြီးတော့ဘယင်ဆိုတဲ့စနစ်ကိုပဲသူကျင့်သုံးမှာအဲ့ဒီကွက်ကခြားဝင်းဝိုင်းနေခုလို့လူလာဒီနေကိုဖြစ်နိုင်ဖို့ပဲသူပြင်ဆင်နေခြင်းညတာဖြစ်တယ်နော်သူသာအာနာဟာသူ့ရဲ့အာနာသာတရားဝင်ဆိုရဲ့အစင်ရောက်ဝင်ဆိုရင်အဲ့ဒီယူတွေကိုလုံးပြန်ပြီးတော့သူ့ကိုပြီးခဲ့တဲ့ခွေအားလုံးကိုပြန်ချေမှုန်းမှာပါအဲ့ဒီလောက်ကြီးကိုမိုင်မဲမောင်မဲနေတဲ့လောဘဇောတိုက်နေတဲ့ကြောက်တာတွေဖြစ်တယ်အဲ့လူကြောက်ရှိနေတဲ့ညီမနိုင်ငံမှာရွေးကောက်ပွဲတွေဆိုတာလေအလိုမှတင့်တင့်လျှောက်ပတ်တဲ့ရွေးကောက်ပွဲဟုတ်မှာဟုတ်လို့ညီမပြည်သူတွေကလည်းကောင်းစရာမရှိပါဘူးနော်အဲ့တော့ကျွန်တော်တို့ကဒီ main online အလိုမှာရှိတဲ့နိုင်ငံရေးကိုပဲကျွန်တော်တို့စဉ်းစားရမယ်ပြင်ဆင်ထားရပါမယ်ဒီကန်းကောင်အောင်မိုက်တဲ့ main online ရဲ့စစ်အုပ်စုဟာပါတီပိုင်ဆိုင်မှုတွေပါတွေဒီတိမ့်ဆဲမယ်ဆိုလို့ရှိလို့ရှိရင်ရော NLD ပါတီနည်းနည်းဒီပေါ်မှာဟိုစိုးရိမ်မှုမရှိဘူးလားခင်ဗျ NLD ပါတီရဲ့ပိုင်ဆိုင်မှုတွေကအများကြီးရှိပါတယ် NLD ပါတီမှာမရွှေ့မပြောင်းနိုင်တဲ့ပိုင်ဆိုင်မှုတွေရှိတယ်လို့ရွှေ့ပြောင်းလို့ရတဲ့ပိုင်ဆိုင်မှုတွေအများကြီးရှိပါတယ်အဲ့ဒါတွေအားလုံးကကျွန်တော်တို့ကဘယ်ကနေရခဲ့တာလဲဆိုတော့ပါတီဝင်တွေရဲ့တူးချင်းပါတီလာတင်ခြင်းတဲ့ဝင်တွေရဲ့တော့ပြီးခဲ့တဲ့2012ကနေစပြီးတော့ပေါ့နော်2013ကနေစပြီးတော့ဒီ2020အကုန်ထိနော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်ကျွတ်တော်ကိုယ်စားလှယ်အသီးသီးရဲ့နော်ဟိုရန်ကုန်ငွေထက်ဝင်ငွေတွေရဲ့နောက်ပြီးတော့2016အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရလက်ထက်နော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်နော်အစိုးရဒီအစိမ့်အရာရှိတွေအားလုံးကနေပြီးတော့ထက်ဝင်နေရန်ပုံငွေတွေရဲ့အဲ့ဒီနဲ့ဆုတာတော့ကျွန်တော်ပြောချင်တာကအမျိုးသားဒီမိုကရေစီဖွဲ့ချုပ်မှာရှိနေတယ်ဆိုတော့ SSD အားလုံးကနော်ပြည်သူလူထုရနေပြီးတော့ချင်းမြင့်ထားတဲ့ငွေတွေတွေကနေပြီးတော့စုဆောင်းထားတဲ့ SSD ကဖြစ်တယ်ဆိုတာကိုကျွန်တော်အတိအလင်းပြောချင်တယ်အခိုင်အမာပြောချင်ခိုးထားတာကဗျာမောင်အမျိုးသားဒီမိုကရေစီဖွဲ့ချုပ်မှာခိုးရတာကဗျာတစ်ချက်မှမရှိပါဘူးကျွန်တော်ပြောချင်ဒါဒီမဲ့ဘယ်သို့ဆိုစီဒီ SSD ကိုဖက်ပြပြီးတော့ပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်ကိုချိန်ချောက်ဖြည့်စည်းနေတဲ့စနစ်တစ်ခုကကြားကန်မှုမလုပ်နိုင်ဘူးပြည်သူလူထုဘက်ကလည်းကျွန်တော်အမြင်ရှိပါတယ်နော်ပြည်သူနဲ့ကျွန်တော်တို့အမြင်ရှိမယ်ပြည်သူရှိနေပြီလေကျွန်တော်တို့ပါတီရှိနေပါမယ်နောက်တစ်ခုကကျွန်တော်တို့ကြားသိရသလောက်ဆိုရင်ဒီဆရာနာသိမ့်ပြီးခါသားမှာမင်းအောင်လှိုင်ကဒီ NLD ပါတီကိုဖျက်သိမ်းပစ်ဖို့သူလေးတန်းပစ်တယ်ပေါ့လေအဲ့မှာဒီတရုတ်ကနေပြီးတော့မှဒါတားထားလို့အထမမြောက်တာပေါ့လေဒီလိုမျိုးကျွန်တော်တို့ဟိုသတင်းတွေထွက်ခဲ့ဘူးတဲ့ဆိုတော့ခုရောဘယ်လိုဖြစ်တယ်ထင်လဲခင်ဗျာဒီအထူးသဖြင့်ဒီတရုတ်ရဲ့ပါဝင်ပတ်သက်မှုပေါ့တရုတ်ပြည်သူ့သမ္မတနိုင်ငံလေးကမင်းအောင်လှိုင်ရဲ့ဟိုလက်စားမှုတွေကိုသူခံရတယ်ပေါ့နော်တော့ဘောရတော့ဗျာဒီအကြီးကြီးနိုင်ငံကြီးတွေဒီနေရာတော့တိတ်ခရှိရှိမြန်မာနိုင်ငံရဲ့ဖက်ပေါက်တခုလို့ဆိုတာရှိနေခြင်းနဲ့ပြင်းစေခြင်းနဲ့ဆိုတဲ့အပိုင်းကိုရှိရလို့ကျွန်တော်နေပို့တယ်အဲ့ဒီဘက်ကိုတော့တက်နိုင်ပြီပေါ့နော်ဒါထိထိသိသိဖြစ်အောင်ဆိုပြီး2021ခါကြီးစပြီးတော့နောက်အခုကိုယ်စားလှယ်မစ္စတာဆွန်ကော့ရှန်လာပြီးတော့ဂျိုးပန်းဝါလည်းရှိရတယ်အချိန်ကြီးကြီးလာပါတယ်ဟောဒါပေမဲ့ချုပ်ကိစ္စတွေမှာနောက်ဒီဆက်ကဆက်ကနေပြီးတော့ပြန်ပြီးခင်းကျင်းပြထားတဲ့ဟိုဟိုဇရာလေးရပဲသူတို့ကမှတ်သားပြီးပြန်သွားတယ်သူတို့တိုးကျမှုမရခဲ့ဘူးเนาะရခဲ့အဲ့တော့ဘာလဲဆိုတဲ့ခါကျတော့သူတို့ဘက်ကဘယ်လိုခင်းကျင်းပြသွားတယ်ဆိုတဲ့ခါကျတော့ဒီ2021ခုနှစ်ဖေဖော်ဝါရီလမှာကာလုံခေါ်ပြီးတော့เนาะ emergency ကာလကိုတတ်မှတ်ပြီးလိုက်တယ်အဲ့ဒါပြီးရင်တော့ရွေးကောက်ပွဲ6လပြီးကျင်းပမှာဆိုတော့
အဲ့ဒါကိုဟိုပေါ့နော်တချို့နိုင်ငံတွေပေါ့နော်ဒါအခုသဖြင့်မြန်မာနိုင်ငံမှာယင်းညွန့်လာမှုအများကြီးလုပ်ထားတဲ့ဆိုတဲ့နိုင်ငံတွေအနေနဲ့ဒီဟာကိုနည်းနည်းလေးယုံကြည်ခြင်းပေါ့ဗျာနော်အဲ့ဒီအချိန်လေးဖြစ်ပြီးတော့ငြင်းပြန်ပြီးတဲ့အေးရာကဲဆိုတဲ့သဘောမျိုးနဲ့တော့စောင့်ကြည့်ကြတယ်ပေါ့နော်ဒါပေမဲ့ပြီးခဲ့တဲ့ဟို January လအပေါ်မှာသူတို့အဲ့ဒီလိုထင်ထားတဲ့အားလုံးကတခုမှဖြစ်မလာခဲ့တော့နော်ဒါတော့ဆိုလို့ရှိရင်မင်း online ကဘလို့လူတွေရဲ့ဆိုတာကိုသိသိပြီးလို့ကျွန်တော်ကဘာကိုပြောချင်ဟုတ်နော်အခုဒီကျွန်တော်တို့ကတည်းကမြန်မာနိုင်ငံမှာယင်းနေ့မြို့နယ်မှုတွေအများကြီးလုပ်ထားတဲ့ဆိုတဲ့နိုင်ငံတွေကိုပြောချင်တယ်ဒါမင်းအောင်နိုင်ငံဘယ်တော့မှမဆုတ်တန်းသွားတော့မှာကန်းကုန်အောင်သူကမိုင်းရင်းပြီးသွားပြီကန်းကုန်အောင်ရက်ဆက်ပြီးသွားပြီကန်းကုန်အောင်မဲ့ကျွန်တော်တို့တိုင်းပြည်မှာရှိတဲ့ပြည်သူလူထက်အုံစီစီကိုသူကဖျက်ဆီးနေတာသူတို့လူမျိုးတယောက်ဘက်ကဒါကန်းကုန်အောင်ဆိုတဲ့ဇန်ကြောင်းကိုပဲသွားမှာဖြစ်ပြီးသားအဲ့ဒီဘက်ကိုကျွန်တော်တို့ရတာတကယ်အင်္ဂလိပ်စကားလုံးနဲ့ပြောရင် hopeless ဘာမှမပြောလို့ရချင်ရှိရတယ်သူကဘာမှမပြောလဲမှာနော်နော်ဒါကြောင့်ခုနကပြောတဲ့ Europe West ဆိုတာလေသူ့လက်ထက်မှာနောက်ငယ်လေတေချာခြင်းမတေချာနောက်ပြင်းနေလေတေချာခြင်းမတေချာဒါပေမဲ့မင်း online လွန်မှာတော့ကျွန်တော်တို့ကောင်းွက်တွေရှိနိုင်တယ်ဆိုတော့ကျွန်တော်နေတယ်အင်ပါတယ်ဆိုတော့ NLD party အနေနဲ့อ่ะပေါ့နော်ဒီလက်ရှိအခင်းချင်းမှာဘယ်လိုအခြေအနေမျိုးကြမှာရွေးကောက်ပွဲလမ်းကြောင်းပြန်သွားမလဲခင်ဗျဒါကျွန်တော်နောက်ဆုံးမေးခွန်းမေးပါရစေရွေးကောက်ပွဲခုဟာကျွန်တော်ပြန်ပြီးတော့ဖြတ်တန်းအောင်မယ်ဆိုတော့ကျွန်တော်လက်ခံပြီးသားเนาะကျွန်တော်တို့မနစ်ကချင်းညာရက်ထက်မှာလည်းပါပြီးသားเนาะ2020အထွေထွေရွေးကောက်ပွဲရက်လက်ကိုကျွန်တော်တို့ဟာနောက်ကျင်းတကယ့်ဒီမိုကရေစီညှိကြကြကျင်းပတဲ့ရွေးကောက်ပွဲတစ်ခုရဲ့ရက်လက်မတိုင်ခင်ကာလကြီးကိုအဲ့ဒီ people's mandate ကိုကျွန်တော်ပါတီရခံနိုင်နေနေကျွန်တော်တို့ကန်ဆောင်သွားမှာဖြစ်ပါတယ်เนาะအဲ့ဒီအချိန်ကြားလို့ရှိရင်တော့မျိုးပေါ့နော်တင်းတင်းရောက်ပတ်တဲ့ကာလတစ်ခုရောက်လာတယ်เนาะမရောက်ဆရာလဲအကြောင်းမရှိဘူးဒါဓမ္မနဲ့အာဓမ္မဓမ္မပဲနိုင်ရမ